ယောက်ျားလေးတွေက skin care မလိမ့်မနဲ့တော့မျက်နှာချော့စမှုဖြစ်နေရဲ့လေ။ကျမတို့မိန်းကလေးတွေကကြတော့လေ skin care လိမ့်ခါမှာလေလှုပ်လေပိုဆိုးလေလှုပ်လေပိုဆိုးလေဖြစ်နေရဲ့ပေါ့နော်။အဲ့တော့သူတို့လိုမျိုးပဲမလိမ့်မနေရောအဆင်ပြေသွားမလား။အခုကတော့အဆင်ကူးထွက်လဲဝဲချန်ထွက်လိုက်နေပြီးဘူးမပြီးနိုင်တော့ဘူးပေါ့နော်။အဟာဘာဖြစ်လို့လဲဆိုပြီးတော့ခဏခဏမေးနေဒီဗီဒီယိုမှာဖြေပေးသွားမယ်။မင်္ဂလာပါကျမဒေါက်တာယူရီပါအရေးပြကျမရင်းနဲ့လှပကုန်း knowledge share မြန်မာလို့ပေးနေတယ်အလှပရေးရာဆရာဝန်လည်းဖြစ်တယ်လို့ beauty consultant လည်းဖြစ်ပါတယ်အာဒါကဖီလာအကြောင်းတည်ကောင်းစရာဆိုတဲ့ class မှာရယ်ပြီးတော့နောက်တစ်ခုကတကူရေးတန်ရှင်းမှုနဲ့အနန္တကင်းစင်ခြင်းဆိုတဲ့ class ရင်းမှာ private group လေးမှာလည်းဒေါက်တာ knowledge sharing နေလုပ်တယ်စိတ်ဝင်စားတယ်ဆိုရင်တော့ facebook ရဲ့ messenger မှာ join မှုကိုတော့ပြောလို့ရပါတယ်အဲ့တော့ယောက်ျားလေးနဲ့မိန်းကလေးပေါ့နော်ဘာကွာလဲပေါ်တော့ဘာဖြစ်လို့ skin care လိမ့်ခါမှာပူပူဆိုးနေရလဲဆိုတဲ့အချက်လေးတွေကိုဒါက key point လေးတွေကိုပြောပြပေးသွားမယ်။အမျိုးသမီးတွေကကြတော့သူတို့ကပြိုပေါ်စဝင်ပြီဆိုတာနဲ့ skin care လေးတွေစလိမ့်ရမယ်ဆိုတာကိုယောက်ျားလေးတွေထပ်ပို့ပြီးတော့awareness ပို့ရကြတာမျိုးရှိတယ်။အဲ့တော့သူတို့ကလိမ့်ရမယ်ဆိုတာတော့သိတယ်။အဲ့ဒီအချိန်မှာ basic skin care ဖြစ်တဲ့ moisturizer sunscreen ကိုမလိမ့်မင်းနဲ့ကြော်ပြီးတော့တခြားဟာတွေကိုပတ်လိမ့်တာမျိုးလေးတွေရှိတယ်။အဲ့တော့လိမ့်တာလိမ့်ပြီးတော့အဟာနဲ့အတူတူ cleansing step ကိုလည်းမနိုင်တာမျိုးတွေလည်းရှိတယ်။မြင်အောင်ပြောရမယ်ဆိုရင်ကြတော့စဝယ်လိုက်တာနဲ့ဟိုတိုနာတွေလည်းရှိရယ်ဆီမန်တွေလည်းရှိရယ်ဆန်စရင်တွေလည်းရှိရယ်တခြား BB cream CC cream တွေလည်းသူတို့ဝယ်ထားကြတာမျိုးတွေရှိတယ်အဲ့ဒါအပြင်ပြင်ဟိုဓာတ်တွေလိမ့်ထားပြီးဘယ်အချိန်ဖြတ်ရမှန်းမလဲမသိဘူးသူတို့စိတ်ထဲမှာကဒီမျက်နှာသစ်ဆေးတစ်ခုတည်းနဲ့တွေလုံလောက်တယ်ဆိုပြီးတော့ပေါ့အဲ့ဒီမှာကကြတော့အဲ့ဒီပုံစံကိုကြည့်လိုက်ရုံနဲ့သူတို့ဒီတကယ် main step moisturizer sunscreen ကိုကျန်ခဲ့တယ်နောက်ထပ်အပြင်ကို cleansing လုပ်ရမယ့်ဟာဒါတို့ cleansing oil နဲ့ cleansing balm တွေ micellar water တွေဒီ step ကိုကြော်ပြီးတော့ဒါတွေအကုန်လုံးကိုမျက်နှာသစ်ဆေးတစ်ခုလုံးကပဲဟိုသက်စင်ပေးနိုင်တယ်ဆိုပြီးတော့မျက်နှာသစ်ဆေးတစ်ခုတည်းပဲလိမ့်နေရမျိုးလေးတွေလည်းရှိတတ်တယ်ပြီးတော့နောက်တစ်ခုကကြတော့သူတို့ကဒီ make up တွေ brush တွေတုံးတယ် cushion pad တွေတုံးတယ်အဟာတွေကကြတော့ဒီတိတ်ရဲကိုတခါလဲဒါတို့ကစင်းနိုင်တာမဟုတ်ဘူးလေအဲ့တော့ရက်ကြီးကြာလာချိန်လာရကြာရချိန်မှာအဲ့ချိန်မှာဒါတို့အမုံမွားလေးနဲ့အကုန်လုံးကပ်ပြီးတော့နောက်ရကြရင်ဒါမိတ်ကပ်လင်းရင်လည်းအဟာတွေပဲပြန်လိမ့်တာမျိုးပေါ့ဆိုရင်ပြောရမယ်ဆိုရင်တော့ခြုံပြောရမယ်ဆိုရင်တော့ဒါတို့က cleansing ကိုမနိုင်တာပြီးတော့ကိုယ်ဘေးပန်းဝင်ချိန်မှာရှိနေတဲ့အရာတွေနဲ့လည်းဒါမုံမွားလေးတွေနဲ့အများနဲ့ထိတွေ့နေရဖြစ်တဲ့အတွက်ဒါတို့ကဒီဝက်ချန်တို့ဘာတို့နဲ့ကမကင်းမှုဖြစ်နေတာပေါ့ပြီးတော့နောက်တစ်ခုကကြတော့ဟိုဒီ cleansing တွေလည်းနိုင်ပါရဲ့လိမ့်နေတာကလည်းအဆင်ပြေပါရဲ့ဒါပေမဲ့ကိုအရေးပြားနဲ့မကိုက်ညီတဲ့ထုတ်ကုန်ကိုကိုကလိမ့်မိနေတာမျိုးတွေဖြစ်တတ်တယ်။နောက်တစ်ခုအနေနဲ့ပြောရမယ်ဆိုရင်တော့သူများကဒါကောင်းနဲ့ညှို့လိုက်တယ်။သူများကဒါကောင်းနဲ့ညှို့လိုက်တယ်။ဒါပေမဲ့ကိုအရေးပြားနဲ့ကိုက်ညီလားမကိုက်ညီလားမသိဘူး။ထုတ်တဲ့ skin care မှန်သမျှကကိုအရေးပြားပေါ်တင်ရမယ်လို့ယူဆချက်ရှိထားတဲ့လူတွေပေါ့။အဲ့တော့ဒါတွေအကုန်လုံးကိုမျက်နှာပေါ်တင်တယ်။တစ်ပတ်တစ်ခါတစ်ပတ်တစ်ခါ product ပြန်ပြောင်းတင်တယ်။အဲ့တော့များသွားပြီးတော့ကိုပိုဆိုးသွားတာမျိုးပေါ့။ဆိုတော့အဲ့ဒါတွေကြောင့်အမားတွေအများကြီးတစင်နည်းနည်းလေးတွေဖြစ်ရလေပြီးတော့လုံးလိုက်ချာလေးဖြစ်သွားတာမျိုးဖြစ်တယ်။အဲ့ဆိုရင်ဒေါက်တာရဲ့ယောက်ျားလေးလိုပဲဘာမှမလိမ့်တော့ဘူး။အဲ့ဆိုရင်သူတို့လိုမျိုးပဲမီတော့မယ်။အဲ့ဆိုရင်ဘာမှမဖြစ်တော့ဘူး။ပြဿနာလည်းဖြစ်စီရမလိုတော့ဘူး။ဆိုပြီးတော့တချို့ပြောလာကြလိမ့်မယ်။ဆိုတော့ skin care လိမ့်တဲ့လူနဲ့ skin care မလိမ့်တဲ့လူအရေပြားကိုအရေပြားကျမ်းမာရေကို Q site တဲ့လူနဲ့ Q မ site တဲ့လူဒီရေရှည်မှာအသက်အရွယ်တစ်ခုမှာအထူးသဖြင့်အသက်30 40 50မှာဘယ်လောက်ထိ anti aging process ကိုကောင်းကောင်းလုပ်ပြီးနိုင်လဲ aging ကိုဘယ်လောက်ထိကို smart ကြကြနဲ့သွားနိုင်လဲဆိုတာ skin care တွေအများကြီးသတိပြထားတာရှိရဲ့အားအကြောင်းလဲဘယ်သူမှအခုချိန်ဒီမငင်းနိုင်ဘူးအရေပြားကို protect လုပ်ဖို့အတွက် skin care တွေအခုချိန်ဒီ popular ဖြစ်နေတော့မယ်ဆိုတော့အလှရဲဆိုလို့သုံးတာထက်စာရင်ကိုယ့်ရဲ့အရေပြားကိုကျန်းမာအောင်အတွက်Q site တယ်လို့ပဲ3နာအောင်ကြာတော့တရားပုံပြီးတော့သဘောကျတယ်ပေါ့နော်အဲ့တော့သုံးစီချင်းနဲ့အဲ့တော့3နာမိမှန်လမ်းမှန်ဖြစ်အောင်တော့လေဒေါက်တာမြင်းနဲ့ဗီဒီယိုတွေနဲ့ knowledge sharing အမြင်နဲ့လုပ်နေရယ်ဗီဒီယိုတွေအခုဆိုရင်ဒေါက်တာလုပ်နေရအောင်ကိုရာနေတောင်ချင်နေပြီအားလေးတွေကိုချိန်ရရင်ရတယ်လို့ကြည်ပါဒေါက်တာဆွဲထုတ်ထားတဲ့ topic တွေ content တွေအကုန်လုံးကလည်းပဲတကယ် community ထဲမှာဖြစ်နေတဲ့ပြဿနာတွေကိုပဲအခြေခံဦးစားပေးပြီးတော့ကိုလှုပ်ထားတာဖြစ်တယ်ဆိုတော့3သိန်းနဲ့ဒေါက်တာ product တွေကိုဒေါက်တာမြင်းနဲ့ machine လုပ်တဲ့ချိန်ကြရင်လည်းဘယ်သားရည်အတွက်မဟုတ်ဘူးဘယ်သားရည်အတွက်ဟုတ်တယ်ဆိုတာကိုလည်းဒေါက်တာအမြဲတမ်းကိုထည့်ပြီးတော့ပြောလို့ရှိရယ်ဆိုတော့အချိန်ရရင်အဟာလေးတွေဝင်ကြည့်ပါမဟုတ်ဘူးမလုပ်တတ်ဘူးဒါလည်းကြည့်ဖို့အချိန်မရှိဘူးအလုပ်များတယ်အဲ့လိုမျိုးဆိုရင်လည်းပဲဟိုဒေါက်တာပဲပြောပေးဘာသုံးရမှာလဲဆိုရင်တော့ရတယ်ဒေါက်တာကို consultation လာကြည့်လို့ရဒေါက်တာ online မှာအမြဲတမ်း consultant အနေနဲ့ရှိပေးနေတယ်အဟာကျတော့ Facebook မှာmessage ထဲမှာသွားပြီးတော့emergency ကိုသွားပြောလို့ရတယ်ပေါ့နော်ဆိုတော့ okay နောက်တစ်ခုဒီအမျိုးသမီးတွေအနေနဲ့ကဒေါက်တာတို့စဉ်းစားရတာပေါ့နော်
ပါလဲဆိုတော့တို့အမြင်နဲ့ menstruation လာတယ်လတိုင်းဟိုကိုတို့ဟော်မုန်းကအမြင်နဲ့ fluctuate ဖြစ်နေတာဖြစ်တယ် estrogen တွေအရင်တက်သွားတဲ့အချိန်ကျရင် menstruation လာပြီးပထမတစ်ပတ်နှစ်ပတ်ဆိုရင် estrogen တွေပြန်တက်သွားတော့လူကလှရတယ်ထင်ပေမဲ့တခါပြန်ပြီးတော့ drop ဖြစ်သွားတယ် menstruation လာကနေတစ်ပတ်ဆယ်ရက်အလိုဆိုရင်တခါ progesterone တွေအရင်ပြန်များလာပြီးတော့ညနေတွေကမင်းကြီးကြီးဖြစ်သွားတာဖြစ်တယ်ဆိုတော့တို့ကလာတိုင်းဟိုကိုဒီလိုမျိုးအတက်ကြနဲ့မျက်နှာကကြည်သွားလိုက်ဟိုမဲသွားလိုက်ကြည်သွားလိုက်မျက်မဲသွားလိုက်အဲ့ဒီအချိန်ကိုအာဒီအစီလေးတွေကဆုတ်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 လေးထွက်လိုက်တလားနဲ့တလားရက်နဲ့တရက်နဲ့တရက်ကဒါတို့အမျိုးသမီးတွေမှာတူမနေဘူးအဲ့ဟာတွေကို why control ရဖို့အတွက်ကဒါတို့က skin care တွေနဲ့ပြန်ပြီးတော့ထိတ်ခဲလောက်ရတာမျိုးလေးတွေအဲပြန်ပြီးတော့ရှိရအမျိုးသားတွေကကြတော့ရှင်းတယ်အဲသူတို့ကဝက်ချန်ထွက်သွားလားသူတို့မှာလုံးဝ peak အရောက်နေဆုံးအချိန်ကကြတော့အဲသူတို့ပူပါတီစဝင်တဲ့အချိန်အဲဒီ73-75ပတ်ချာလဲအဲ့ဒီအချိန်မှာသူတို့ရဲ့ androgen hormone ကတအားဆောင်းတက်သွားပြီးတော့အမြင့်ကိုရောက်သွားတယ်ဆိုရင်ဝက်ချာထွက်တယ်မထွက်ဘူးသူတို့မှာအဲ့ဒီကိစ္စတစ်ခုပဲစဉ်းစားစရာရှိတယ်ဒါပေမဲ့အဲ့ဒီ period ကိုကျော်လွန်သွားတယ်25-25လေးဖြစ်သွားတဲ့အချိန်ကျသူတို့ဟာကပြန်ငြိမ်သွားတာဖြစ်တဲ့အတွက်အဲ့ဒီအချိန်မှာ skin care မသုံးလို့အဆင်ပြေရယ်ဆိုရင်လည်းသူတို့ဟာသူတို့ပြေသွားတာဖြစ်တယ်အာဒါပေမဲ့ဒီ teenager ပတ်ချာလဲဆိုရင်လည်းပဲသူတို့အရွယ်ကဆီးခန်းအောင်ရောက်ရင်ရောက်မရောက်ရင်လည်းအဆင်ပြေသွားတဲ့အနေအထားမှာပေါ့နော်သူတို့က hormone fluctuation ကလာတိုင်းဒေါက်တာတို့လိုမျိုးရှိနေရမျိုးမဟုတ်ဘူးအဲဒါကြောင့်တော့ main ကလေးနဲ့ယောက်ျားလေးနဲ့တော်တော်လေးကွဲသွားတဲ့အနေအထားမှာရှိရပါတော့ skin care ကိုလိမ့်နဲ့မလိမ့်ဘူးဆိုတာကြတော့ okay အဲဒီ video မှာပြောပြချင်တာကကြတော့အမျိုးသားတွေမှာကကြတော့ဒေါက်တာတို့လိုမျိုး hormone fluctuation တွေအရင်မရှိဘူးအဟားကြောင့်သူတို့အနေနဲ့ကကြတော့ skin care မသုံးရင်လည်းပဲအဆင်ပြေနေသေးရယ်ဆိုတဲ့အနေအထားတစ်ခုမှာကရှိတယ်။ဒါပေမဲ့ဒေါက်တာကကြတော့အမျိုးသားတောင်မှအနည်းဆုံးတော့ basic skin care ကိုသုံးစီခြင်းတဲ့အထက်မှာပါတယ်။ဘာလို့လဲဆိုတော့အသက်အရွယ်တစ်ခုလောက်နေတဲ့အချိန်ကြရင်အလှပါမဟုတ်ဘူးနော်။အရေးပြချမ်းမကြီးနဲ့ပတ်သက်ပြီးတော့စကားကပြောကိုပြောတယ်။ဆိုတော့အမျိုးသမီးအနေနဲ့ကကြတော့ဒါကတော့သုံးကိုသုံးစီခြင်းတယ်။ဘာဖြစ်လို့လဲဆိုတော့ဒါတို့ hormone fluctuation တွေအရင်အမ်များတယ်ဒါပေမဲ့နီးမှန်လှမ်းမှန်နဲ့ပုံဖို့အရန်ဟုတ်ကိုအရေးကြီးတယ်ပြီးတော့ကို skin နဲ့ကိုက်ညီတဲ့ product ကိုရွေးချယ်ထားဖို့အရန်ဟုတ်ကိုလိုတယ်ဆိုတော့ဒီဟာအတွက်ကကြတော့လေဒေါက်တာဗီဒီယိုရှိအများကြီးဟုတ်ကိုလုတ်ပေးဘူးတာဖြစ်တဲ့ကြွယ်အချိန်ရရင်ရတယ်လို့ဝင်ကြည့်ပါအဲ့တော့ဒီဗီဒီယိုကနေပြီး